အားလုံးမင်္ဂလာပါကျွန်တော်တို့အရင်ဗီဒီယိုမှာဒီ factorial ဆိုတဲ့တခုကျွန်တော်တိစောက်ခဲ့တယ်ဒီဗီဒီယိုဆက်လို့ရှိရင်ကျွန်တော်အရင်ဗီဒီယိုမှာပြောပြခဲ့တဲ့ဥစ္စာပြောပြခဲ့ဘူးအဲ့ဒီဥစ္စာတစ်ခုနှစ်ခုကျန်ခဲ့တာကိုကျွန်တော်ရှင်းပြမယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် module ဘယ်လိုသုံးသင့်လဲဆိုတော့ဥစ္စာကိုကျွန်တော်ပြောပြနေတယ်ဘာကြောင့်လဲဆိုရင်အဲ့ဒီမှာ module တွေအများကြီးရှိတယ်နောက်ပိုင်းကျတော့ကျွန်တော် package တွေသုံးမယ်အဲ့ခါကျရင်ပုံမှန်ကျွန်တော်တို့အုံနောက်ကအားလုံးလိုက်မှတ်နိုင်လောက်အောင်လဲစွမ်းရည်မရှိဘူးပြီးသွားလို့ရှိရင်အဲ့လိုမှတ်အောင်လဲလုပ်တဲ့အရာမဟုတ်ဘူးလို့ကျွန်တော်ထင်တယ်အဲ့အတွက်ကြောင့်မို့ကြံပေးချင်တဲ့ဥစ္စာဆိုရှင်module တွေကိုဘယ်လိုသုံးသင့်တယ်လဲဘယ်လိုမျိုးလေ့လာသင့်တယ်လဲအသစ်ဆိုလို့ရှိရင်ဘယ်လိုဟာတွေရှိတယ်လဲဆိုတော့ဥစ္စာကိုကျွန်တော်ပြပေးမယ်အဲ့ခါကျရင်နောက်ကြလို့ရှိရင်လည်းကျွန်တော်ဒီ video series မှာအကုန်လုံးတော့ကျွန်တော်ထိုင်ရှင်းပြမယ်ဆိုလို့ရှိရင် video series မှာရှိတဲ့ video အားလုံးပေါင်းစုစုပေါင်းထောင်ကျော်သွားလိမ့်မယ်အဲ့လိုမျိုးဖြစ်เสียလည်းမလိုဘူးအဲ့တော့ကျွန်တော်ပြောချင်တဲ့ဥစ္စာကmodule ထဲမှာရှိနေတဲ့ဥစ္စာတွေဘယ်လိုမျိုးသုံးရလဲဆိုတဲ့ဥစ္စာဘာတွေလို့ဘယ်လိုမျိုးနဲ့သုံးရလဲဆိုတော့ဘယ်လိုဥစ္စာမျိုးပေးလို့ရှိရင်ဘယ်လိုဟာတွေပြင်ရလဲဘာရဲ့အချိန်တွေမှာသုံးရလဲဆိုတဲ့ဥစ္စာမျိုးကျွန်တော်ဘယ်လိုရှားရလဲဆိုတာနဲ့ပတ်သက်ကျွန်တော်ရှင်းပြမယ်ရှင်ဥပမာဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုမှာဆိုလို့ရှိရင် platform ကိုသုံးခဲ့တယ် platform ကိုဘာကြောင့်သုံးခဲ့တာလဲဆိုလို့ရှိရင်ကျွန်တော် OS နဲ့ပတ်သက်ပြီးတော့ operating system နဲ့ပတ်သက်ပြီးတော့ platform နဲ့ပတ်သက်ပြီးကျွန်တော်သိချင်တဲ့ဥစ္စာတစ်ခုပါခဲ့တယ်ကျွန်တော်ခေါ်သုံးခဲ့တယ်။ဘာကြောင့်လဲဆိုရင်ကျွန်တော်သိတယ်ကျွန်တော်ဒါကိုပြချင်တယ်ဆိုတာသိတဲ့အတွက်ကြောင့်မို့ကျွန်တော်အုံနောက်ထဲမှာဘာပေါ်လာလဲဆိုရင် platform ကိုပြောမယ်ဆိုတာပေါ်လာတယ်တကယ်လို့မဟုတ်ဘူးကျွန်တော်မသိဘူး platform ဆိုတာရှိမရှိဆိုတာမသိဆိုဘာလုပ်မလဲအဲ့ခါကျရင်ကျွန်တော်လုပ်ရမယ့်လောက်ကဘာလဲဆိုလို့ရှိရင် Google မှာလိုက်ရှာရမယ်။မှရိုက်ရှာတာGoogle မှာရှာလို့ experience မရှိတဲ့လူတယောက်လို့ကိုယ့်ကိုမထင်ပါနဲ့ experience ဘယ်လောက်ရှိဟုတ်လားနှစ်20 30လောက် experience ရှိတဲ့လူတွေအများနဲ့ Google ရိုက်ရှာပြီးတော့လိုတဲ့ဥစ္စာကိုရှာတာဘယ်သူမှအုံနောက်ထဲမှာအကုန်လုံးထည့်မှတ်ထားအဲ့တော့ရှာတဲ့ဥစ္စာ Google မှာရိုက်ရှာတဲ့ဥစ္စာကိုအချိန်ကုန်သွားတဲ့ဥစ္စာကိုမှတ်နှမျောပါနဲ့ဒီတိုင်းထိုင်ပြီးကြက်တူရင်နှုတ်တိုက်လုံးနေတာထက်ဆိုင်အများကြီးကောင်းပါတယ်ဟုတ်လားအဲ့တော့ကျွန်တော်ပြောချင်တာဘာလဲဆိုလို့ရှိရင်တကယ်လို့တစ်ခုခုလောက်ရတော့မှဆိုလို့ရှိရင်ကုန်မသိဘူးဘာညာဆိုလို့ရှိရင်အဓိကအဖြစ် Google မှာရိုက်ရှာကြည့်ပထမဆုံးအနေနဲ့ Stack Overflow ဘာညာမှာပေါ်လာလိမ့်မယ်အဲ့ဒါဝင်သွားလို့ရှိရင်ကြည့်သူပုံမှန်ဆိုလို့ရှိရင်ဘယ် module သုံးသင့်တယ်ဘာညာဒါမှမဟုတ်ဘယ် function သုံးသင့်တယ်ဒါမှမဟုတ်ဘယ် package သုံးသင့်လဲဒါမှမဟုတ်ဒီ module ထဲမှာရှိနေတဲ့ဘယ် function ကိုသုံးသင့်တယ်လဲဒါမှမဟုတ်ကိုက function ကိုသိပါရဲ့ဒီ module ကိုသိပါရဲ့ဒီ function ကိုသိတယ်အဲ့ခါကျရင်ဘယ်လိုဟာတွေကိုပြရမလဲဆိုတဲ့ခါကျရင်နှစ်နည်းရှိတယ် documentation ကိုသွားဒါမှမဟုတ်လို့ရှိရင် Stack Overflow ဒါမှမဟုတ်လို့ရှိရင်tutorial website တွေမှာရှိတယ်အဲ့လိုမျိုး website တွေမှာဝင်ပြီးကြည့်ဒါမှမဟုတ် blog post တွေပါညာရှိတယ်ဥစ္စာမျိုးတွေဝင်ချပြီးတော့လုပ်ကြည့်ရမယ်ဘာကြောင့်လဲဆို programming ဆိုတဲ့ဥစ္စာကကြလို့ရှိရင်တကယ်တမ်းဆိုလို့ရှိရင်ရေးတာမဟုတ်ဘူးပြဿနာကုတ်ရေးတာမဟုတ်ဘူးတကယ်တမ်းဆိုလို့ရှိရင်ပြဿနာဖြေရှင်းတာလို့ပြောလို့ရတယ်ဟုတ်ပြီလားအဲ့တော့ကျွန်တော်ခုနအကြံပေးသလိုပဲတခုပြဿနာရဲ့တခုမသိဘူးဆိုလို့ရှိရင်ရှာကြည့်လိုက်ဟုတ်လားအဲ့တော့အခုဒီဗီဒီယိုမှာအခုကျွန်တော်ပြချင်တဲ့ဥစ္စာလေးကဘာလို့ဆိုအရင်ဗီဒီယိုနှစ်ခုမှာကျွန်တော်အရင်ဗီဒီယိုမှာကြံခဲ့ပြောဖို့မိခဲ့တဲ့နှစ်ခုကျွန်တော်ပြချင်တယ်ပထမဆုံးတစ်ခုကဘာဆိုကျွန်တော်အရင်ဗီဒီယိုမှာplatform ကိုသုံးခဲ့တယ်ပြောလို့ရှိရင်ဒါလေးတွေကျွန်တော်ဖြတ်လိုက်မယ်ဟိုက factorial ဆိုတာ input လုပ်တယ်ပြောလို့ရှိရင်ကျွန်တော်ဒီမှာဒါကိုကျွန်တော်နာမည်လေးပြောင်းလိုက်မယ် factorial module ဆိုပြီးတော့ကျွန်တော်ရေးလိုက်မယ်ဒီ a စီပါညာတောင်းအောင်ဆိုတော့ကျွန်တော်ဖြတ်လိုက်မယ်တမ်းပြီးfactorial ဆိုပြီးကျွန်တော်ရေးရမယ်ဒီနားမှာဟုတ်ပြီလားအခုဒီဥစ္စာကိုကျွန်တော်ပြန် run မယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုရင်ဒါ run မယ်ဆိုရင်ဘာမှပေါ်လာမဟုတ်ကျွန်တော် factorial module ဆိုတော့ပေါ်လာမှာဆို factorial module အပေါ်ဆုံးမှာကျွန်တော် import လုပ်လိုက်တဲ့ကြောင့်မလို့တကယ်လို့ factorial module ရဲ့ကျွန်တော် dummy ဥစ္စာကိုကျွန်တော်ပြချင်တယ်ဆိုလို့ရှိရင် dummy ဆိုတဲ့ဥစ္စာ function ကျွန်တော်ခေါ်ပေါ်လို့ရှိရင်ဒါ run လိုက်မယ်ဆိုလို့ရှိရင်ကျွန်တော် dummy factorial ဆိုတော့ပေါ်လာလိမ့်မယ်ဒါအရင်ခါတည်းကျွန်တော်လေ့လာပြီးတာဥစ္စာအဲ့တော့ကျွန်တော်ပြချင်တဲ့ဥစ္စာပါဆိုအမြဲတမ်း factorial ဆိုတဲ့ဥစ္စာ import လုပ်နေရဆိုတာထက်ဘာလို့သင်လဲဆိုရင်တစ်ခါကြောက်လို့ရှိရင်ကျွန်တော် factorial ဥစ္စာအတူကောက်ရေးတဲ့ပုံစံမျိုးလုပ်ဖြစ်နေဆိုလို့ရှိရင်ကျွန်တော် s ဆိုတဲ့ဥစ္စာကိုသုံးနေရအတိတ်ပဲဘာလို့ဆိုရင် okay ဒီ factorial ဆိုတဲ့ import လုပ်တဲ့ဥစ္စာကိုနာမည်ကိုငါ factorial အနေနဲ့မသုံးဘူးအခုငါ s ရဲ့နောက်မှာပေးထားတဲ့ဥစ္စာကိုယူသုံးပါဆိုတဲ့တိတ်ပဲအဲ့တော့ကျွန်တော် factorial ဥစ္စာအတူကောက်နေ f ဆိုပြီးတူရလို့ရှိရင်ဒီ f ဆိုတဲ့ဥစ္စာကိုကျွန်တော်ဒီနေရာမှာ factorial နေရာမှာအစားသွင်းပြီးတော့ကျွန်တော်တုံးမယ်ဆိုလို့ရှိရင်dummy factorial ဆိုတဲ့ဥစ္စာ function ခေါ်လို့ရတယ်ကျွန်တော်မျိုးလို့ရှိရင်ကျွန်တော်ပြန်ရမယ်ဘာမှပြောင်းလဲသွားခြင်းမရှိပါဘူးဒါမှမဟုတ်လို့ရှိရင်ဒီတစ်ခုလည်းမဟုတ်ဘူးအထက်ထဲမှာရှိနေတဲ့var from factorial ဆိုတဲ့ဥစ္စာကိုလည်းကျွန်တော်ခေါ်သုံးလို့ရတယ်ဟုတ်ပြီလားဒါကဘာလဲဆိုရင်ဒီဥစ္စာ module တစ်ခုလုံးကိုကျွန်တော်တို့နာမည်ပြုလို့ပေးတာmodule တစ်ခုလုံးကိုနာမည်မပြောင်းမဲ့နဲ့အထက်ထဲမှာရှိနေတဲ့ဥစ္စာပဲကျွန်တော် input ဆိုပြီးလုပ်မယ်အထက်ထဲမှာရှိနေတဲ့ input လုပ်ချင်တယ်ဆိုဘာလဲဆိုရင်ကျွန်တော်ဒီအထဲမှာ input လုပ်ရတဲ့အခါဘာရှိလဲဆိုတော့ကျွန်တော်ဝင်ကြည့်ကြအောင် module တစ်ခုမှာဆိုလို့ရှိရင်ပုံမှန်အဖြစ် input လုပ်ရတဲ့ဥစ္စာတွေကဘာလဲဆိုလို့ရှိရင်အခုလက်ရှိကျွန်တော်သိထားတဲ့ဥစ္စာလောက်ပဲဆိုလို့ရှိရင်ပြောရမယ်ဆိုရင် variable ရှိမယ်
function တွေရှိနေမယ် function နဲ့ variable တွေပဲကျွန်တော်တို့ import လုပ်ရအောင်ကျွန်တော်တို့အခုလက်ရှိတည်ထားတဲ့အချိန်ထိပဲလေကျွန်တော်တို့ပြောနောက်ပိုင်းကျတော့ကျွန်တော်ထပ်ပြီးရှင်းပြအောင်မယ်အခုကျွန်တော်တို့ import လုပ်ရမယ့်ဥစ္စာဆိုတော့ variable နဲ့ function နှစ်ခုပဲရှိမှာအဲ့တော့ဒီထဲမှာဆိုလို့ရှိရင် variable တစ်ခုကျွန်တော် import လုပ်လို့ရတယ်ဒီဥစ္စာဆိုလို့ရှိရင် function နှစ်ခုရှိတော့ function နှစ်ခု import လုပ်ရတယ်ဒါပေမဲ့ဒီ print ဥစ္စာကကျွန်တော် import လုပ်လို့မရဘူးဘာကြောင့်လဲဒီဥစ္စာ code တစ်ခုပဲဒီဥစ္စာထည့်တန်း run မယ်ဆိုတော့ဥစ္စာဒါကကြလို့ရှိရင်ကျွန်တော်အပြင်ကနေ access လုပ်လို့ရမယ်ဆိုတော့ဥစ္စာဒီနှစ်ခုကကြောင့် function နဲ့ဟိုကကြောလို့ရှိရင်ဒီဥစ္စာကြောလို့ရှိရင်ကျွန်တော်တို့ import လုပ်တိုင်းမှာအမြဲ run နေမယ်ဥစ္စာဟုတ်ပြီလားအဲ့တော့ကျွန်တော်အခုဒီမှာလုပ်မဲ့ဥစ္စာကဘာလဲဆိုရင်နောက်တစ်ခုကျွန်တော်ပြောချင်တဲ့ဥစ္စာဒီထဲမှာရှိနေတဲ့ဥစ္စာကိုကျွန်တော်အခုdummy function ဆိုတဲ့ဥစ္စာကိုကျွန်တော်ဒီနားမဟုတ်ဘဲနဲ့အောက်ဘောက်သွားပေါ်လို့ရှိရင် dummy function ဆိုပြီးကျွန်တော် run မယ်ကျွန်တော်ဒီထဲမှာဘာမှမ run ဘူးလားမ run မယ်နဲ့ဒီတိုင်း import လုပ်ပေါ်လို့ရှိရင်ကျွန်တော် run မယ်ဆိုလို့ရှိရင် dummy function ဆိုတဲ့ဥစ္စာ run နေတယ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ဒီထဲမှာဒီ function ဆိုဥစ္စာကိုဒီ import လုပ်တဲ့အချိန်မှာတန်းခေါ်တာတဲ့ကြောင့်မလို့အတိတ်ပဲဘာလဲဆိုရင်ဒီနေရာမှာဒီလိုဖြစ်သွားတယ်ဆိုတဲ့အတိတ်ပဲအဲ့အတွက်ကြောင့်မလို့ဒီ dummy function dummy run လိမ့်မယ် import လုပ်တဲ့အချိန်မှာလိမ့်မယ်ဟုတ်ပြီလားအဲ့ဒါမမေ့နဲ့အဲ့လိုမလုပ်လို့ရတယ်ဆိုအဲ့လိုဖြစ်တယ်ဆိုတာမမေ့ပါနဲ့အဲ့တော့ကျွန်တော်ဒါလေးကိုဖြတ်လိုက်မယ်သိတယ်ဆိုလို့ရှိရင်ရပြီ okay အဲ့တော့ main function ကျွန်တော်သွား main.py ပြန်သွားမယ်သွားဖို့လို့ရှိရင်ကျွန်တော် import လုပ်ရတဲ့ဥစ္စာ၃ခုရှိရအခုလက်ရှိအချိန်မှာဆို var from factorial dummy function ဆိုတဲ့ဥစ္စာကျွန်တော်အဲ့ dummy function ဆိုတဲ့ဥစ္စာပဲကျွန်တော် import လုပ်ချင်ဆိုလို့လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီပုံစံမျိုးနဲ့ကျွန်တော်ရေးရမယ် from factorial ဒါပဲဘာလို့ဆိုရင် factorial တဲ့ကမှ import ဆိုတဲ့ခါကျရင် import လုပ်ပါဘာအောင် import လုပ်မှာလဲဆိုလို့ရှိရင် dummy function ဆိုတော့ import လုပ်ပါစေပြောမယ်အဲ့ခါကျရင်ကျွန်တော်အခုလက်ရှိ dummy function ဆိုတဲ့ဥစ္စာကိုတန်းပြီးတော့ f.dummy function factorial.dummy function ဆိုပြီးကျွန်တော်သုံးစရာမလိုတန်းပြီးတော့ dummy function ဆိုပြီးကျွန်တော်သုံးအောင်လည်းရတယ်ခုကျွန်တော်ဒီဥစ္စာ run ကြည့်မယ်ဆိုလို့ရှိရင်ပါပေါ်လာမယ်ဆိုရင် dummy function ဆိုတဲ့ဥစ္စာပေါ်လာလိမ့်မယ် okay ကျွန်တော်မေးပြီokay ကျွန်တော်အခုကျွန်တော်တို့ခုလုပ်လိုက်တဲ့ပုံစံ from factorial import dummy function ဆိုကျွန်တော်ရေးလိုက်တဲ့အချိန်မှာ dummy function ကို import လုပ်ပါရဘာကြောင့် factorial module ဆိုပေါ်လာလဲdummy ဥစ္စာပဲလောက်ပါတယ်ဒါပေမဲ့လည်းပဲဒီဥစ္စာကိုလည်း run ဖြစ်သွားတဲ့အတွက်ကြောင့်မလို့အားကြောင့်မဖြစ်တာနောက်တစ်ခုကျွန်တော်စမ်းကြည့်နေတာဆိုဘာလုပ်လို့ရလဲကျွန်တော်ပြောရတဲ့အတိုင်း dummy function ဆိုတော့ run ထဲမှာထပ်ထားခြင်းပဲအဲ့ခါကျရင် dummy function ဆိုတဲ့ဥစ္စာနှစ်ခါ run နေလိမ့်မယ်ဟုတ်ပြီလားအဲ့တော့ကျွန်တော် input လုပ်တဲ့ချိန်မှာဒါတစ်ခုတည်းပဲ access user တိုင်းမဲ့လည်းပဲအထက်မှာ run လို့ရတဲ့ဥစ္စာရှိတယ်ဆိုလို့ရှိရင်အဲ့ဒါ run နေလိမ့်မယ်အဲ့ဒါမမေ့ပါနဲ့ဘာလို့တခါကြလို့ရှိရင်အသုံးဝင်တဲ့ဟာလေးရှိလိမ့်မယ်ကိုဘာပုံစံမျိုးလုပ်တဲ့ဥစ္စာနဲ့ပတ်သက်ပြီးတော့အသုံးဝင်တဲ့ဟာလေးရှိလိမ့်မယ်အဲ့အတွက်ကြောင့်ဒီလိုမျိုးလုပ်လို့ရတယ်ဆိုတာမမေ့ပါစေနဲ့ okay နောက်တစ်ခုကကြလို့ရှိရင် okay ဒီခါကြလို့ရှိရင်နှစ်ခုလောက် import လုပ်ချင်တယ်ဥပမာဆိုလို့ရှိရင် var from factorial ဥစ္စာ import လုပ်ချင်တယ်ကျွန်တော် comma ကိုသုံးပြီးတော့ var from factorial ဆိုတဲ့ဥစ္စာကိုကျွန်တော် import လုပ်လိုက်ရအခုကျွန်တော်ဒါကိုထုတ်ပြချင်တယ်ဆိုလို့လုပ်လိုက်ရမယ်ဆို print var from factorial ဆိုတဲ့ဥစ္စာကျွန်တော်လုပ်လိုက်မယ်လုပ်ပြလို့ရှိရင်အခုကျွန်တော်ပေးလိုက်မယ်ဆိုလို့ var from factorial ဆိုတဲ့ဥစ္စာရောက်လာလိမ့်မယ် okay ကျွန်တော်ဒီ var from factorial ဥစ္စာကျွန်တော်ပြန်ဖြတ်လိုက်မယ်ပြန်ဖြတ်ပေါ်လို့ရှိရင်ဒီကျွန်တော် dummy function ဥစ္စာကိုကျွန်တော် import လုပ်ထားတာအဲ့ import လုပ်ထားတဲ့ဥစ္စာကိုကျွန်တော်နာမည်ပြန်ပြောင်းချင်တယ်ဆိုလို့ရှိရင်ရတယ်ဥပမာဆိုလို့ရှိရင်ဒီ dummy function ဆိုတဲ့ဥစ္စာကိုကျွန်တော် fdf ဆိုပြီးကျွန်တော်ရေးလိုက်မယ် factorial dummy function ဆိုတဲ့အိဗယ်အဲ့ဒီဥစ္စာကို fdf ဆိုပြီးကျွန်တော်နောက်ပိုင်းကျလို့ရှိရင်ပြန်ပြီးတော့ခေါ်သုံးလို့ရတယ်အခုဒီပုံစံမျိုးနဲ့ပြန် run မယ်ဆိုကျွန်တော်အခုဘာပေါ်လာမလဲဆို dummy factorial ဆိုတဲ့ဥစ္စာဘာကြောင့်လဲဆိုရင်ကျွန်တော်အတိတ်ပဲပါလို့ dummy function ကိုfdf ဆိုတဲ့နာမည်နဲ့ပြောင်းပြီးကျွန်တော်ခေါ်သုံးတယ်ဆိုတဲ့အတိတ်ပဲ okay နောက်တစ်ခုကျွန်တော်ပြချင်တဲ့ဥစ္စာဘာလဲဆိုလို့ရှိရင်တကယ်လို့မြန်ကျွန်တော်ချိန်မှာနောက်ထပ်module တစ်ခုတက်ရှိတယ်အဲ့ခါကျလို့ရှိရင်ကျွန်တော်တို့ဘယ်လိုအဆင်ပြေလဲဆိုတော့ကျွန်တော်ပြရမယ်ဒါ right click ထောက်ပေါ်လို့ရှိရင် module တစ်ခုကျွန်တော်တိဆောက်မယ်ဘာ module လဲဆိုလို့ရှိရင် test ဆိုပြီးတော့ပဲကျွန်တော်ရေးလိုက်မယ်ဟုတ်ပြီလား test ဆိုတဲ့ module ဥစ္စာကိုကျွန်တော်ထည့်ပေါ်လို့ရှိရင်ဒီမှာလဲကျွန်တော် factorial ဆိုတဲ့ဥစ္စာတောင်းမလို့ရှိရင် dummy function ဆိုတဲ့ဥစ္စာကိုကျွန်တော် copy ဆွဲလိုက်မယ်ဒီတော့ထည့်လိုက်မယ်ထည့်ပေါ်လို့ရှိရင်ဒီဥစ္စာ test ဖြစ်တဲ့ test ဆိုပြီးကျွန်တော်ရေးပေါ်လို့ရှိရင်ဒီခါကျလို့ရှိရင်ကျွန်တော် dummy function ပဲနှစ်ခုလုံး import လုပ်မယ်အဲ့ခါကျလို့ရှိရင် from import dummy function ဆိုပြီးကျွန်တော် import လုပ်မယ်ပြီးတော့လို့ရှိရင်ကျွန်တော် dummy function ကိုကျွန်တော်ခေါ်မယ်ဆိုလို့ရှိရင်ဘယ်ဥစ္စာ run မယ်လို့ထင်လဲ run မယ်ဆိုလို့ရှိရင်အောက်က task က dummy function run လာလိမ့်မယ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့တွေအခုလုံးfunction တစ်ခုလုံးကတူနေတဲ့ခါကျလို့နောက်ဆုံးရေးထားတဲ့ဥစ္စာကကျတော့ရှင်အပေါ်မှာရေးထားတဲ့ဥစ္စာ override ဖြစ်သွားတဲ့အတွက်ကြောင့်လို့အပေါ်မှာရေးထားတဲ့ dummy function ကျတော့ရှင်လုံးဝသုံးလို့မရအောင်အဲ့တော့ကျွန်တော်အဲ့လိုမျိုး module နှစ်ခုကတူနေတဲ့ function တွေရှိရဆိုကျွန်တော်ဘာလုပ်မလဲဆိုတော့ခုနကကျွန်တော်ပြောရတဲ့အတိုင်းပဲ s ဆိုတဲ့ဥစ္စာကိုသုံးပါလို့ရှိရင်ပြောင်းပြီးတော့ကျွန်တော်ပြရမယ် fdf ဆိုတဲ့ဥစ္စာမျိုးဒီတိတ်ပဲဘာလို့ဆိုလို့ရှိရင် factorial dummy function ဆိုတော့အတူကောက်ရလဲဒါမှမဟုတ် tdf ဆိုတဲ့ဥစ္စာမျိုးဒါမှမဟုတ်ရှိ testဒီdummy function ဆိုတော့ပိုးစလုံးမသုံးပါနဲ့ကျွန်တော်အစမ်းနေနဲ့ပြတာပါဟုတ်ပြီလားတူကောက်ဖြောင်းဆိုပြီးကျွန်တော်ပြတာအဲ့လိုပုံစံမျိုးသုံးပါနဲ့ဘယ်တော့မှမသုံးနဲ့မကောင်းဒီဥစ္စာအစမ်းနေနဲ့ကျွန်တော်ပြအောင်မပြတာ tdf ဆိုပြီးကျွန်တော်ရေးလိုက်မယ်
အခုကျွန်တော်ဒီဥစ္စာကို RAM ဆိုလို့ရှိရင်ဘာဖြစ်မလဲဆိုလို့ရှိရင်နှစ်ခုလုံးတီးကြခွဲပြီးတော့factorial ဆိုတဲ့ဥစ္စာနဲ့ test ဆိုတဲ့ဥစ္စာပေါ်လာလိမ့်မယ်ဟုတ်လားဒါပါလဲဆိုလို့ရှိရင်ကျွန်တော်အရင်ဗီဒီယိုမှာရှင်းပြမိခဲ့တဲ့ဥစ္စာ s ကိုသုံးမှုလို့ရှိရင်နာမည်ပြောင်းတဲ့ဥစ္စာနောက်ပါလို့ရှိရင်ရှိနေတဲ့ module ထဲမှာအားလုံး input မလုပ်မနဲ့ရှိလိုတဲ့ဥစ္စာကိုပဲ input လုပ်တဲ့ဥစ္စာမျိုးကိုကျွန်တော်ပြချင်တာအဲ့တော့ကျွန်တော်ပြောချင်တဲ့ဥစ္စာနားလည်နိုင်မှုမျှော်လင့်တယ်အဲ့တော့ခုနကကျွန်တော်ရှင်းပြနေတဲ့ဥစ္စာဘာလဲဆိုလို့ရှိရင် okay module တွေကိုကျွန်တော်ဒီမှာသုံးအောင်မလဲဘာတကယ်လို့ကို module တစ်ခုတည်တယ်ဆိုလို့ရှိရင်အဲ့ဒီမှာရှိနေအောင်ဆိုတော့ကျွန်တော်ဘယ်လိုလုပ်အောင်မလဲဆိုတော့ပတ်သက်ပြီးကျွန်တော်ရှင်းပြရမယ်ဥပမာဆိုလို့ရှိရင်ကျွန်တော်တို့တွေPython မှာဘာရှိလဲဆိုလို့ရှိရင်math ဆိုတဲ့ module ရှိတယ် math module ကဘာလုပ်လဲဆိုလို့ရှိရင်တင်ချပိုင်းဆိုင်တဲ့function တော်တော်များများအဲ့ထဲမှာရှိတယ်အဲ့ဒါကိုကျွန်တော်ကြည့်နေတယ်ဆိုလို့ရှိရင် math ဆိုတဲ့ module ကျွန်တော် import လုပ်သွားပြီဆိုလို့ရှိရင်တခြား module တွေ import လုပ်ချင်တယ်ဆိုလို့ရှိရင်ရတယ် import လုပ်သွားလို့ရှိရင် control space ကိုတက်လို့ရှိရင်ခြားချန်တဲ့ဥစ္စာတွေရှိလိမ့်မယ်ကျွန်တော်ဒီမှာဆိုတိတ်တိုင်းပါညာဆိုတော့ကျွန်တော်နောက်ဆုံးသုံးတဲ့ဥစ္စာလေးကိုအပေါ်ဆုံးပြထားပေးလိမ့်မယ် file ချန်တက်လို့ရှိရင်အဲ့လိုပုံတွေ့ရလိမ့်မယ်ဟုတ်ပြီလားအဲ့တော့ကျွန်တော် input လုပ်တဲ့အခါမှာကျွန်တော် map ကိုပဲ input လုပ်လိုက်မယ်ဘာကြောင့်လဲဆိုရင်ကျွန်တော် map နဲ့ပတ်သက်ပြီးတော့ပြပြရလေးရှိတယ်အဲ့တော့ဥပမာကျွန်တော်ဒီ map module ရှိတယ်ဆိုတော့ကျွန်တော်သိရအဲ့ထဲမှာရှိနေတဲ့ဥစ္စာကိုကျွန်တော်ဘယ် function တွေရှိတယ်ဆိုတော့ဘယ်လိုသိရမလဲအဲ့ခါကျရင်ပထမဆုံးအနေနဲ့ကျွန်တော်စလုံးမဲ့ဥစ္စာဆိုလို့ရှိရင် map ဆိုပြီးတော့ဆိုရေးပေါ်လို့ရှိရင် dot ကိုထောက်ရှင်ကျွန်တော်သုံးလို့ရတဲ့ function တွေကျွန်တော်ပြတာမယ် f ဆိုတဲ့ key ကိုပြတာဟာကြလို့ရှိရင်သုံးလို့ရတဲ့ function လေးv ဆိုတဲ့ဥစ္စာကြလို့ရှိရင်ဒီဥစ္စာ Python မှာပဲဖြစ်အဲ့လိုမျိုးပုံစံဖြစ်တာတခြားကျွန်တော်ထင် VS Code မှာအဲ့လိုပုံစံမျိုး f တို့ v တို့ရေးထားလားတော့တခြားတော့ကျွန်တော်မသိဘူး Python မှာဆိုလို့ရှိရင် f ဆိုတဲ့အဓိပ္ပာယ်ဘာလဲဆိုလို့ရှိရင် function ဆိုတဲ့ဥစ္စာကိုပြောတာ v ဆိုတဲ့ဥစ္စာကြလို့ရှိရင်variable ကိုပြောတာလို့ပြောလို့ရတယ်အဲ့မှာကျွန်တော်တို့ခေါ်လို့ရမယ့်ဥစ္စာတွေကဘာလဲဆိုလို့ရှိရင် v ရှိမယ်အခုနကကျွန်တော်ရှင်းပြခဲ့တယ် variable ရှိမယ် function ရှိတယ်မဟုတ်ဘူးလားတခြားဥစ္စာတွေမှာဒီဥစ္စာ e ဆိုတဲ့ဥစ္စာကြလို့ရှိရင် variable တစ်ခုဖြစ်လိမ့်မယ်အဲ့တော့ကျွန်တော်ဥပမာဆိုလို့ရှိရင် pine ဆိုတဲ့ဥစ္စာထုတ်ပြနေတယ်ဆိုလို့ရှိရင် math.py ဆိုပြီးကျွန်တော်ရေးလိုက်မယ်ဆိုလို့ရှိရင်အဲ့ဖက်ဘာလို့ဆိုရင် math ထဲမှာရှိနေတဲ့ py ဥစ္စာကိုကျွန်တော်ပြချင်ဆိုတဲ့ဖက် pine ကိုပြောတာအဲ့တော့ဒီဥစ္စာကျွန်တော် ram ဆိုလို့ရှိရင် pine ရဲ့တန်ဖိုးကျွန်တော်တို့ပေးလာလိမ့်မယ်ဟုတ်ပြီလားအဲ့တော့ကျွန်တော်ပြောချင်တဲ့ဥစ္စာကြလို့ရှိရင်ကျွန်တော် math ထဲမှာရှိနေတဲ့ဥစ္စာတစ်ခုမှအလွတ်မကျက်ပါနဲ့ဘာကြောင့်လဲကျက်ဖို့ကျက်လည်းမကျက်သင့်ဘူးဘာကြောင့်လဲဆိုရင်ကျွန်တော်ဥပမာဆိုလို့ရှိရင် sin ဆိုတဲ့ဥစ္စာကိုကျွန်တော်သိတယ် cos ဆိုတဲ့ဥစ္စာကိုသိတယ်ဟုတ်တယ်မလားနောက်ပေါ်လို့ရှိရင်flow ပါညာသိမလားမသိခဏနေပြီးရင်ကျွန်တော်အခုရှင်းပြရမယ်အခုဆိုပိုင်လို့ပါလို့ဆိုတော့ကျွန်တော်သိတယ်အဲ့တော့အုံတော့လည်းမပါလဲဆိုလို့ရှိရင်တင်ချပိုင်းဆိုင်တယ်ဆိုလို့ရှိရင်တင်ချပိုင်ဆိုတော့ဘယ်နာမှရှိတဲ့ဆိုတော့ကျွန်တော်ဘယ်လိုပြောမလဲဆိုလို့ရှိရင်နားလည်အောင်ကြိုးစားတာပိုကောင်းလိမ့်မယ်ဟုတ်ပြီလားဒါမို့အလွတ်ကျက်တယ်ဆိုတာဥစ္စာအထက်အဲ့တော့ကျွန်တော်အကြံပြန်ပြီးအဲ့လိုပုံစံမျိုးဟုတ်ပြီအခုကျွန်တော်ဒီမှာပုံမှန်အသုံးများတဲ့ဥစ္စာပါဆိုလို့ရှိရင် CL တို့ CL တို့ flow တို့ပြီးသွားလို့ရှိရင် FABS ဆိုတဲ့ဥစ္စာနောက် FABS ဆိုတဲ့ဥစ္စာပါလို့ဆို absolute ပြောတာအဲ့တော့ကျွန်တော်နှစ်ခုသုံးခုလောက်ကျွန်တော်အစမ်းပြပေးမယ်အဲ့ဒါလေးတွေဘာတွေလဲဆိုကျွန်တော်သိထားမှာဥစ္စာပုံမှန်ဝင်ရေးလို့ရှိရင်အမြဲတမ်းသုံးပြတဲ့ဥစ္စာအဲ့ဆိုကဏ္ဍတစ်ခုအခုကျွန်တော် rounding လုပ်တဲ့ဥစ္စာနဲ့ပတ်သက်ပြီးတော့ရှင်းပြရမယ် rounding လို့ဆိုဥပမာဆိုကျွန်တော်ရှိမှာ 1.3.0001 ရှိပဲထားပါတော့ကျွန်တော်တင်ချနေနီးရဆိုလို့ရှိရင်ဒီဥစ္စာ round မယ်ဆိုဘယ်လိုပုံစံမျိုး round မလဲတကယ်လို့ round မယ်ဆိုလို့3.5 မဟုတ်ဘူးဆိုလို့ရှိရင်3.5အောက်မှာဆိုလို့ရှိရင်ပုံမှန်ဆိုလို့တင်ချနီးရဆိုလို့ရှိရင်ဒီဥစ္စာ3ပဲဒါပေမဲ့ကျွန်တော်တို့ကနှစ်နည်းပုံစံနှစ်မျိုးသုံးမျိုးနဲ့ကျွန်တော် round လုပ်လို့ရတယ်ပထမဆုံး3ရက်ကျလို့ရှိရင်တတမအနောက်မှာတတမနောက်မှာဘယ်လောက်ထိကဏ္ဍမဲ့ဖြစ်ပါသေးတတမ3ရက်ထက်ကြီးသွားပြီဆိုတော့3.00001နေပါစေဟုတ်ပြီလားရှိနေတဲ့ဥစ္စာကိန်းပြေးထက်နည်းနည်းလေးကြီးသွားပြီဆိုတော့ကျွန်တော်တို့အပေါ် round လုပ်လို့ရဥပမာဆို3.0001ကိုကျွန်တော်တို့ round ကျင်တယ်ဆိုလို့ရှိရင်4အနေနဲ့ round လုပ်ရတယ်နောက်တစ်ခါကျလို့ရှိရင်3.9999ဖြစ်နေတဲ့ဥစ္စာကိုလည်းကျွန်တော်တို့ round ကျင်တယ်ဆိုလို့ရှိရင်3အနေနဲ့ပြန် round လုပ်ရတယ်ဘယ်လောက်ထိကြီးနေပါစေကျွန်တော်တို့အောက်ကို round လုပ်ရတယ်အပေါ် round လုပ်ရတယ်အမြဲတမ်းအောက်ကို round အပေါ် round လုပ်လို့ရတယ်နောက်တစ်ခါကျလို့ရှိရင်တင်ချာနီးက3.5အထက်နဲ့အောက်ဆိုလို့ရှိရင်အပေါ်နဲ့အောက်ကိုပြန်ပြီးတော့ round နောက်ဆိုလုပ်လို့ရအဲ့လိုပုံစံမျိုးလုပ်လို့ရတယ်ဒီမှာကျလို့ရှိရင် map မှာကျလို့ရှိရင်နှစ်မျိုးရှိတယ်ကျွန်တော် function နှစ်မျိုးသုံးလို့ရတယ် CS ဆိုတော့ကျလို့ရှိရင်အပေါ် round လုပ်တယ်ကျွန်တော်ဆို3.00ကျွန်တော်00001ဆိုပြီးကျွန်တော်ထည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဘာပေးမလဲဆိုလို့ရှိရင်4ဆိုပြီးပေးလာလိမ့်မယ်အဲ့တော့ဒီ pan ကိုကျွန်တော်ခုနထုတ်ပြတာပေါ့အခုကျုပ်ဆိုပြန်ရမယ်ဆို4ဆိုပြီးပေါ်လာလိမ့်မယ်ကျွန်တော် flow ကိုသုံးတယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုလို့ရှိရင်flow မဟုတ်ဘူးrun မယ်ဆိုလို့ရှိရင်3ဆိုပြီးပေးရမယ်ကျွန်တော်နောက်ကနေပေါ့9999 4နဲ့ညီလောက်တဲ့ဥစ္စာရှိမှဆိုရင်တော့မှလည်းပဲတိုးဥစ္စာကြလို့ရှိရင်3လို့ပဲပေးလာလိမ့်မယ်။ Okay ကျွန်တော်မေးမယ်အဲ့ဆိုတင်ချာနီးရတိုင်း round မယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲ။အဲ့ဒီဥစ္စာတင်ချာနီးရတိုင်း round မယ်ဥစ္စာဖြစ်တဲ့အတွက်ကြောင့်ပုံမှန်တင်ချာနီးရတိုင်းဆိုပြီးမဲ့လည်းပဲတိုးဥစ္စာကြလို့ရှိရင်နေရာတကာသုံးတာဖြစ်တဲ့အတွက်ကြောင့်မို့ math module ထဲမှာမထည့်တာဘူး Python ရဲ့base in function ထဲမှာထည့်ထားတယ်။အဲ့ဒီဥစ္စာကြောင့် round ဆိုတဲ့ဥစ္စာကျွန်တော်တို့ copy သုံးတယ်ဆိုလို့ရှိရင်
4 ဆိုလို့ရှိရင်ကျွန်တော်တို့ဗာပေးမလဲဆိုလို့ရှိရင်3ပေးပြီးတော့လို့ရှိရင်3.5 ထက်ဆိုလို့ရှိရင်3.5နဲ့အထက်ဆိုလို့ရှိရင်ကျွန်တော်တို့4ပေးဒါ original round နဲ့ဥစ္စာနောက်တစ်ခုကဆိုလို့ရှိရင်ကျွန်တော်တိလာမယ့်ဥစ္စာချင်းabsolute ရှာတဲ့ဥစ္စာ ABS ဆိုတဲ့ဥစ္စာရှိတယ်အဲ့ဒါကြလို့ရှိရင်ဒီ absolute ကကြလို့ရှိရင်နေရာတကာသုံးတာဖြစ်တဲ့များတဲ့အတွက်ကြောင့်မလို့ဘာလို့ထားလဲဆိုလို့ရှိရင် Python မှာဆိုလို့ရှိရင်base in function နဲ့ထည့်ထားတယ်3. absolute ဆိုတဲ့ဥစ္စာကြလို့ရှိရင်3. minus 3.124 ဆိုပြီးကျွန်တော်ရေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်3.124 ဆိုတာလည်းမယ်ဘာလို့ဆို absolute ဆိုတဲ့ဥစ္စာအတိတ်ပဲဘာလို့ဆိုလို့ရှိရင် minus ဥစ္စာကို plus ကိုပြောင်းသွား plus ဥစ္စာကို plus တိုင်းပဲထားမယ်ဆိုတဲ့အတိတ်ပဲmath ဥစ္စာထဲမှာဆိုလို့ရှိရင် math ဆိုတဲ့ဥစ္စာမှာဆိုလို့ရှိရင် ABS ဆိုတဲ့ဥစ္စာ FABS ဆိုတဲ့ဥစ္စာရှိတယ်တုံးဆက်တယ်လို့ရှိရင်float absolute ဆိုတဲ့အတိတ်ပဲဖြစ်တယ်3.142 ဆိုပြီးတော့ကျွန်တော်ထည့်လိုက်မယ် minus ထည့်တဲ့ဥစ္စာဆိုလို့ရှိရင်ကျွန်တော် plus အနေနဲ့ပြောင်းပေးလိုက်မယ်ကျွန်တော်ဒီမှာprint math.fabs minus 1ဆိုပြီးကျွန်တော်ထည့်မယ်ဆိုလို့ရှိရင်ကျွန်တော်ကို float အနေနဲ့ပြောင်းပေးလိုက်မယ်ဒီဥစ္စာမှာကြလို့ရှိရင်ပုံမှန်ABS ဆိုတဲ့ဥစ္စာမှာကြလို့ရှိရင်အဲ့လိုပုံစံမျိုးမပြောင်းဘူးသူဥစ္စာဘယ်လိုပုံစံထည့်တယ်ထည့်တဲ့အတိုင်းပဲသူပြန်ပေးလိမ့်မယ်ဒီလိုပုံစံပေးလိမ့်မယ်ဟုတ်ပြီလားအဲ့တော့ကျွန်တော်ပြောချင်တဲ့ဥစ္စာဒီ FABS ကကြလို့ရှိရင်ဘယ်လိုနေရာမှာသုံးအောင်မလဲဆိုလို့ရှိရင်ဘယ်လိုမဆိုအခြေအနေပဲဖြစ်ပါစေပြန်လာတဲ့ result က float အနေနဲ့လိုချင်တယ်ဆိုလို့ရှိရင် FABS ကိုတော့ပုံမှန်တိုင်းဗာပေးလေပေးတဲ့ဥစ္စာတိုင်းပြန်ပြီးတော့absolute အနေနဲ့ပြန်လိုချင်တယ်ဆိုလို့ရှိရင်normal ABS ကိုသုံးပါဟုတ်ပြီလားကျွန်တော်ဒီမှာဆိုပြန်ပြီးတော့ရှင်းပြနေတယ်လို့ဖြစ်နေတယ်ခုနပြောတာဥစ္စာဘာလို့ဆိုရင်ဘယ်လိုမျိုးလေ့လာသင်တန်းဆိုတော့ကျွန်တော်ရှင်းပြမယ်ဆိုပြီးပြောတာဥပမာဆိုအခုခုနလေးကျွန်တော်ပြောလိုက်တဲ့အတိုင်းဆိုလို့ရှိရင်ဥပမာဆို CL ဆိုတဲ့ဥစ္စာဘာလို့လဲဆိုတော့ကျွန်တော်သိချင်တယ်ဆိုလို့ရှိရင် CL ဆိုတဲ့ဥစ္စာကိုကျွန်တော် control နှိပ်ပေါ်လို့ရှိရင် click နှိပ်လိုက်လို့ရှိရင်ကျွန်တော် module ထဲကိုရောက်သွားလိမ့်မယ် module ထဲကိုခေါ်သွားရင်ကျွန်တော်ဗာပြောမလဲဆို return the ceiling of the x as an integer ဆိုပြီးကျွန်တော်ပြန်ပြောတယ်အဲ့တော့ဒီနည်းနည်းရှေ့ဝေးပြောချင်တဲ့ဥစ္စာဖြစ်ရင်ဖြစ်တယ်နားမလည်ဘူးဖြစ်ရင်ဖြစ်ပြောချင်တဲ့ဥစ္စာဘာလဲဆိုလို့ရှိရင် CS ဥစ္စာရှိနေတဲ့ကဏ္ဍကိုတသမကင်းဥစ္စာအပေါ်တင်ပြီးတော့လုပ်ပေးမယ်ဆိုတဲ့အသေးပဲဟုတ်ပြီလားဒီဥစ္စာကကြလို့ရှိရင် documentation မှာအဲ့လောက်ထိတိတိကျကျမရှင်းပြတော့အဲ့တော့ကျွန်တော်ပြောချင်တဲ့ဥစ္စာတကယ်လို့နားမလည်ဘူးဆိုလို့ရှိရင်ဒီဒါကတကယ်တမ်းဆိုလို့ရှိရင် dot string လို့ခေါ်တယ်ဟုတ်ပြီလားအဓိပ္ပာယ်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ documentation ပုံစံမျိုးရေးထားတဲ့ဥစ္စာလေးတကယ်လို့နားမလည်ဘူးဆိုလို့ရှိရင်ကျွန်တော်ပြောချင်တာပါဆိုရင် Google မှာရိုက်ရှာလိုက် CS ဥစ္စာဘာလို့လုပ်လဲဆိုတော့ကျွန်တော်ရှာကြည့်လိုက်အဲ့ဒါဆို programming တော်တော်များများမှာတူတူပဲအဲ့တော့အဲ့ဒါကိုတွေ့ရလိမ့်မယ်တကယ်လို့ဒီမှာကြောက်လို့ရှိရင်flow ဆိုတဲ့ဥစ္စာတော့တွေ့ကျင်တယ်ဆိုလို့ရှိရင် flow ကိုသွားလိုက် return the flow of the x as an integer ဘာညာဆိုကျွန်တော်ပြန်ပြောလိုက်မယ်ဟုတ်ပြီလားနောက်ဘာလို့ရှိရင်တခြားဥစ္စာတွေကြောက်လို့ရှိရင်ဥပမာဆိုရင် round ဆိုတဲ့ဥစ္စာဆိုပုံမှန်ဒီဥစ္စာနော်ဒီဥစ္စာကfunction ပဲ module ထဲမှာရှိတဲ့ function ပဲအဲ့ဒီဥစ္စာမှာလည်းကျွန်တော် control ထောက်ပြီးတော့တွားပြီးတော့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့လုံးဝဘာကိုပြန်ပို့မယ်ဘာလိုအပ်တာလဲဆိုတော့ကျွန်တော်တို့ပြောပေးလေဟုတ်လားအဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုဥပမာဆို ABS မဟုတ်လို့ရှိရင် FABS ကိုတွားလို့ရှိရင် FABS မှာဆိုလို့ရှိရင် return the absolute value of float x ဆိုပြီးပြောတာအတိအကျဥစ္စာကျွန်တော်မမေနဲ့ float x ကိုပို့ပေးတယ်လို့ပြောတာအဲ့တော့ကျွန်တော်တခုခုသိရမယ်မသိဘူးဆိုလို့ရှိရင် documentation ကိုတွားတောင်းမလို့ရှိရင်online မှာရိုက်ရှာကြည့်ဘွားအဲ့လိုမျိုးလေ့လာပါဘယ်တော့မှချက်တူရင်နှုတ်သွားရလို့မလုပ်ပါနဲ့ခေါင်းထဲမှာထားရဲဆိုတော့ချက်ပြီးတော့မထားပါနဲ့မှတ်ပြီးတော့ထားလာပါဟုတ်ပြီလားမှတ်ထားတာချက်ထားတာမှတ်တယ်မတူဘူးချက်ထားတဲ့ဥစ္စာဆိုလို့ရှိရင်ချက်တူရင်နှုတ်ထွက်ဖြစ်တဲ့တော့မလို့ခဏနေလို့ရှိရင်တစ်ခါနှစ်ခါသုံးပွားလို့ရှိရင်မသုံးတော့ဘူးဆိုလို့ရှိရင်မေ့သွားလိမ့်မယ်မှတ်ထားတဲ့ဥစ္စာဆိုလို့ရှိရင်ခေါင်းထဲမှာကြံနေစရာမနောက်တစ်ချိန်ကျလို့ရှိရင်သနာတစ်ခုနဲ့ရင်ဆိုင်တဲ့ခါကျရင်အဲ့ဒါအချင်းချင်းပြန်ရောက်လာလိမ့်မယ်အဲ့တော့အဲ့လိုမှတ်ထားနိုင်အောင်ဆိုရင်ကျွန်တော်တို့ဆက်လည်းသုံးဖို့လိုလိမ့်မယ်ဆက်သုံးဖို့ဆိုဘာလုပ်အောင်လဲဆိုရင်ကျွန်တော် project တွေလုပ်ဖို့လိုရလိမ့်မယ်ဟုတ်ပြီအဲ့တော့ကြောင့်ကျွန်တော်နောက်ပိုင်းလာလို့ခါကြလို့ရှိရင်project လေးလုပ်မယ်လုပ်တဲ့ခါကျရင်ကျွန်တော်ကိုယ်တိုင်လည်းပုံမှန်ဆိုရင် module တွေဥစ္စာအားလုံးမသိဘူးကျွန်တော်ပုံမှန်သုံးနေကြနေ့စဉ်သုံးနေကြဥစ္စာတွေပဲကြည့်အဲ့တော့ကြောင့်ကျွန်တော်နေ့စဉ်သုံးတဲ့ဥစ္စာလေးတွေကိုကျွန်တော်ဆိုရင်လည်းရှာကြမလို့ပဲကိုတိတဲ့ခါကျချင်းချင်းသုံးအောင်လေးရအဲ့လိုမဖြစ်အောင်လုပ်ပါဟုတ်ပြီလားတကယ်လို့မသိဘူးဆိုလို့ရှိရင် Google မှာလိုက်ရရှာအဲ့လိုမလုပ်ဟုတ်ပြီလားအဲ့တော့နောက်ပိုင်းကျရင်ကျွန်တော် module ဥစ္စာတွေ package တွေကိုတုံးလို့ရှိရင် project တွေလုပ်ရမယ်အဲ့ခါကျရင်ကျွန်တော်သိမှာမဟုတ်ဘူးအဲ့ခါကျလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုရင်အတူတူ documentation လိုက်ရှာမယ်ရှာပွားလို့ရှိရင်အဲ့ဒီဥစ္စာကိုသုံးလို့ဘယ်လိုလုပ်ရလဲဆိုတဲ့ဥစ္စာလေးကျွန်တော်ပြပေးမယ်ဟုတ်ပြီလားအဲ့တော့ကျွန်တော်ဒီ video ဒီတိုင်းမှာရက်လိုက်မယ်နားလည်တယ်လို့မျှော်လင့်နေနောက်ထပ် video မှာကျွန်တော်နောက်ထပ်အကြောင်းအရာတစ်ခုနဲ့ထပ်ပြီးရှင်းပြမယ် bye bye see ya